ပေးပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ယနေ့မနက်အစောပိုင်းကစပြီးရှမ်းမြောက်တိုက်ပွဲပြန်ဖြစ်နေပြီးမြို့ပေါ်မှာအကြီးကျယ်ဆစ်ဖြစ်နေကြတယ်ဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့စစ်ကောင်စီလက်အောက်ခံဦးစခုံတရင်ကနေမြေများကိုအသက်ပေးကာကွယ်ရန်အမိန့်ပေးတော်လဲပြည်သူစစ်နှင့်BGF စခန်းများကို KIA ကတောက်လျှောက်သိမ်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံဦးစောက်ခုံတရင်ကနေမြေများကိုအသက်ပေးကာကွယ်ရန်အမိန့်ပေးတော်လဲပြည်သူစစ်နှင့် BGF စခန်းများကို KIA ကတောက်လျှောက်သိမ်းယူနေကြောင်း KIA သတင်းရင်းမြစ်ကပြောဆိုဇွန်လ9ရက်နေ့တွင်စစ်ကောင်စီလက်အောက်ခံဦးစောက်ခုံတရင်ကကချင်ထူးဒေသတနေမြေတွင်ဝင်ရောက်လာသော KIA နှင့် PDF များကိုရန်သူအဖြစ်သတ်မှတ်ပြီးပြက်ပြက်သားသားခုခံကာကွယ်ကြရန်ကချင်ပြည်နယ်စော်လော်မြို့နယ်ချီဖွေမြို့နယ်နှင့်ကံပိုင်းဒီဒေသမှနေချားဆောင်တက်နှင့်ပြည်သူစစ်အဖွဲ့ဝင်များသည်မြေတလက်မတိုင်းကိုကာကွယ်ရန်ခုခံစစ်ဆင်တိုက်ခိုက်ကြရန်စစ်မိန်ပေးအပ်ကြောင်းအမိန့်ပေးအပ်သည်ဟုပါရှိသည်ဦးစောက်ခုံတရင်၏စစ်မိန်ထုတ်ပြန်ချက်ပြီးနောက်ပိုင်း KIA နှင့်ပူးပေါင်းအဖွဲ့များကဇွန်လ2ရက်နေ့ဝိုင်းမော်ကံပိုင်တီဆက်တွယ်ရေးလမ်းကြောပေါ်ရှိစခန်းဆက်တစ်ခုနှင့်ဇွန်လ3ရက်နေ့တွင်ဝိုင်းမော်ချီဖွေသွားလမ်းပေါ်မှစနီခူးတက်စခန်းနှစ်ခုတို့ကိုသိမ်းပိုက်ခဲ့ကြောင်းဇွန်လ14ရက်နေ့ကချင်ပြည်နယ်ဝိုင်းမော်ချီဖွေလမ်းပိုင်းရှိစစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းနှင့်နေချားဆောင် BGF စခန်းဖြစ်သောရှင်ောပြည်သူစစ်စခန်းမန်တောင်နေချားဆောင်စခန်းကိုသိမ်းပိုက်ရရှိခဲ့ကြောင်းသိရှိရကချင်ထူးဒေသတဥက္ကဋ္ဌဦးစောက်ခုံတရင်သည်ယခင်ကချင်ဒီမိုကရေစီတစ်တက်မတော်ခေါင်းဆောင်ဖြစ်ပြီး1989ခုနှစ်တွင်စစ်အစိုးရနှင့်ငြိမ်းချမ်းရေးယူခဲ့ကြောင်း2009ခုနှစ်တွင်စစ်ကောင်စီလက်အောက်ခံနေကြားဆောင်တဲ့အဖြစ်ပြောင်းလဲခဲ့ကြောင်းသိရှိရသည်ဒီဂျစ်တယ်ငွေကြေးနှင့်ငွေပေးချေမှုအကောင့်ထည့်ပေါ်ရန်ငွေသားအသုံးပြုမှုနှင့်ဗန်များမှငွေသားထုတ်ပေးမှုများကိုစစ်ကောင်စီကကန့်ငွေကြေးဖောင်းပွခြင်းနှင့်ငွေကျပ်ဘီလီယံပေါင်းများစွာရိုက်ထုတ်နေရမှုကိုဒီဂျစ်တယ်ငွေကြေးကိန်းဂဏန်းများဖြင့်စစ်တပ်ဗဟိုဘဏ်ကအစားထိုးအဖြေရှာရန်ကြိုးအကြမ်းဖက်စစ်ကောင်စီကဒီဂျစ်တယ်ငွေကြေးနှင့်ဒီဂျစ်တယ်ငွေပေးချေမှုစနစ်ကိုအကောင့်အထည်ပေါ်ခြင်းဖြင့်ကျပ်ငွေအသုံးပြုမှုနှင့်ဘဏ်များမှငွေသားထုတ်ပေးမှုများကိုကန့်သတ်ရန်ရှိနေကြောင်းပုဂ္ဂလိကဘဏ်အတိုင်းအတုညတိုင်းသတင်းရင်းမြစ်ကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဇွန်လထုတ်တဲ့ digital ငွေကြေးဆိုင်ရာဗဟိုဘဏ်ရဲ့ညွှန်ကြားချက်ကတော့ဖုတ်ပူမီတိုက်လို့ပဲပြောရမယ်။အယောင်းဝယ်တွေစီးပွားရေးလုပ်ငန်းတွေနဲ့ငွေပေးချေမှုတွေကို digital ငွေပေးချေမှုနဲ့ digital ငွေကြေးကိုဘဏ်စနစ်တွေကိုချိတ်ဆက်အသုံးပြုဖို့ချက်ချင်းလှုံ့ဆော်ဖို့ညွှန်ကြားတယ်။ကျပ်ငွေငွေသားအသုံးပြုမှုကိုမဖြစ်မနေလျှော့ခိုင်းတဲ့အခြေအနေလို့ပြောလို့ရပါတယ်။ digital ငွေကြေးစနစ်ဖြစ်လာဖို့ကျပ်ငွေငွေသားအသုံးပြုတာတွေနဲ့ဘဏ်တွေကငွေသားထုတ်ပေးမှုတွေကိုကန့်တတ်တဲ့အမိန့်ညွှန်ကြားချက်တွေထုတ်လာနိုင်ပါတယ်ဟုပုဂ္ဂလိကဘဏ်ကြီးတစ်ခုမှစီမံခန့်ခွဲမှုဆိုင်ရာအကြီးတန်းအမှုဆောင်ဒါရိုက်တာတဦးကရှင်းပြသည်ငွေကျပ်ဘီလီယံပေါင်းများစွာရိုက်ထုတ်ခြင်းနှင့်ဘတ်ဂျက်လိုငွေဘီလီယံ1000ကျော်ရှိနေမှုစစ်ကောင်စီဘီလီယံ3000ကျော်အာဏာသိမ်းကာလ3နှစ်ကျော်အတွင်းရိုက်ထုတ်ခဲ့ရာရင်းရိုက်ထုတ်မှုကြောင့်ကျပ်ငွေတန်ဖိုးကျဆင်းခြင်းများအကြီးအကျယ်ဖြစ်ပေါ်နေသည့်ရင်းအပြင် 2024-2025 ဘဏ္ဍာရေးနှစ်တွင်စစ်ကောင်စီ၏ဘတ်ဂျက်လိုငွေပြမှုသည်ငွေကျပ်ဘီလီယံ1000ကျော်သွားပြီးအခွန်ဘဏ္ဍာကောက်ခံရရှိမိငွေများမှလည်းအလွန်လျှော့နှဲသွားပြီဖြစ်ထို့ကြောင့်ဖြင့်တိုးမြင့်လာသောစစ်အသုံးစရိတ်ဘတ်ဂျက်လိုငွေပြမှုဘီလီယံ1000ကျော်ကိုကျပ်ငွေများထပ်မံရိုက်ထုတ်ခြင်းဖြင့်လှုံ့ဆော်ရမည်ဖြစ်ရာရင်းချေနေကိုကျော်လွှားရန်အတွက်ဒီဂျစ်တယ်ငွေကြေးစနစ်ဒီဂျစ်တယ်ငွေပေးချေမှုစနစ်ကိုဖုတ်ပူမီတိုက်အကောင့်ထည့်ဖို့ခြင်းလည်းဖြစ်သည်ကမ္ဘာတွင်ဒီဂျစ်တယ်ငွေကြေးနှင့်ဒီဂျစ်တယ်ငွေပေးချေမှုစနစ်များအကောင့်ထည့်ဖို့နိုင်ပြီဖြစ်တော်လဲဒီဂျစ်တယ်ငွေကြေးနှင့်ငွေပေးချေမှုစနစ်ကိုတွင်ကျဲစွာအသုံးပြုနေသောနိုင်ငံအများစုတွင်ဈေးကွက်စီးပွားရေးစနစ်ကိုဥပဒေများဖြင့်ကာကွယ်စောင့်ရှောက်ခြင်းဘဏ်နှင့်ငွေရေးကြေးကဏ္ဍတွင်ပုဂ္ဂလိကပိုင်ဆိုင်မှုများကိုဥပဒေများဖြင့်ကာကွယ်စောင့်ရှောက်ခြင်းငွေကြေးနှင့်ဘဏ္ဍာရေးပေါ်လစီများအပေါ်ပြည်သူလူထုယုံကြည်မှုအပြည့်အစုံများရှိနေခြင်းစသည့်အခြေအနေများစွာဖြင့်ဒီဂျစ်တယ်ငွေကြေးနှင့်ငွေပေးချေမှုမှာထွန်းကားနေခြင်းဖြစ်အ
ဆိုပါနိုင်ငံများတွင်ဒီဂျစ်တယ်ငွေကြေးနှင့်ငွေပေးချေမှုကိုစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအထောက်အကူပြုရန်စီးပွားရေးလေပတ်မှုကိုအရှိန်မြှင့်အသုံးပြုနေခြင်းဖြစ်ပြီးစစ်ကောင်စီကဲ့သို့ငွေကြေးဖောင်းပွားခြင်းနှင့်စီးပွားရေးပြဿနာများကိုဖြေရှင်းရန်ရည်ရွယ်ခြင်းမဟုတ်ဟုဗန်နာရေးဆိုင်ရာကြွမ်းကျင်သူခရီးဗန်နာရေးဝန်ကြီးဌာနမှအရာရှိတဦးကပြောဆိုတိုင်းပြည်စီးပွားရေးအဆောက်အအု
လူလူလက်လက်လေပတ်နိုင်မှာဒီဂျစ်တယ်ငွေကြေးနဲ့ငွေပေးချေမှုကအလုပ်ဖြစ်တာလူလူလက်လက်ဆိုတာကဈေးကွက်စီးပွားရေးမှာ supply နဲ့ demand အတိုင်းပဲဈေးနှုန်းတွေဖြစ်ပေါ်တိုးတက်တာမျိုးလောက်ပဲအခြေခံပြီးရိုးရိုးလေးပဲစဉ်းစားပါဒီမှာကဈေးကွက်စီးပွားရေးစနစ်မရှိတော့ဘူးအားလုံးကတနက်နဲ့ထောက်ထားတာနောက်တစ်ခါကျပ်ငွေတွေထပ်မရိုက်ချင်တော့လို့ budget လိုငွေတွေကိုဒီဂျစ်တယ်ငွေကြေးကိန်းကဏ္ဍနဲ့ အစားထိုးဖို့လုပ်တယ်ဆိုရင်တိုင်းပြည်ရဲ့ငွေကြေးတန်ဖိုးပိုကျဆင်းပြီးပိုပြတ်ဖို့ပဲရှိပါတယ်။ဘာမှဖြစ်လာမှာမဟုတ်ဘူး။ဗန်နာရေးဆိုင်ရာကြွမ်းကျင်သူခရင်ဗန်နာရေးဝန်ကြီးဌာနမှအရာရှိကဆိုသည်။အင်တာနက်သက်ပိတ်ပင်မှုအဓိကအဟန့်တာဒီဂျစ်တယ်ငွေပေးချေမှုစနစ်များထွန်းကားရန်အဓိကအရေးကြီးဆုံးသောအချက်မှာအင်တာနက်ကိုလွတ်လပ်စွာအသုံးပြုခွင့်ဖြစ်ပြီးဒီဂျစ်တယ်ငွေကြေးသ
ကျေးဇူးတင်ပါတယ်ရှင်။ ဘဟုပိုင်းငွေကြေးနှင့်ငွေပေးချေမှုတတ်မှတ်ချက်များစကောင်းဤဒီဂျစ်တယ်ငွေပေးချေမှုဆိုင်ရာတတ်မှတ်ချက်များတွင်လူပုဂ္ဂိုလ်အချင်းချင်းငွေပေးချေခြင်းကိုလုပ်ငန်းဆောင်ရွက်မှုကိုတကြိမ်လျင်ငွေကြက်တစ်ဆက်သိမ်းဖြင့်တစ်ရက်လျင်ငွေကြက်သိန်း50သတ်မှတ်ထားခြင်းလူပုဂ္ဂိုလ်မှရောင်းချသူတို့ငွေပေးချေခြင်းဆောင်ရွက်ရာတွင်ရွှေ့ဆိုင်များအီလက်ထရောနစ်အယောင်းဆိုင်များစောက်လုပ်ရေးပစ္စည်းအယ
ဒီနေ့တင်ဆက်ပေးမဲ့သတင်းတွေကတော့မြန်မာပိုင်းငွေကြေးစည်းရုံးများ၏အမြင့်ဆုံးလက်ကျန်ပမာဏကို7300000အထိတာထားရင်နှင့်7300000ကျော်ပါကဘန်စည်ရင်းနှင့်ချိတ်ဆက်၍နေ့စဉ်ဘန်စည်ရင်းတို့ပြောင်းရွှေ့ရန်7300000အထိလူပုဂ္ဂိုလ်အချင်းချင်း